ဒီခေါက်ဖြည်းဖြည်းမြင့်မြင့်နင်းနင်းကာကချစ်တဲ့ကာလပေါ်တေးရတာကဏ္ဍမှာကျွန်တော်တို့တောက်လျှောက်တင်ဆက်နေတဲ့ကျွန်တော်တို့ရဲ့ဟန်တိုင်းမူတိုင်းဗီဒီယိုပရိသတ်တောက်လျှောက်အသေးဆွဲခဲ့တဲ့အဲလူရဲ့ရုပ်သွင်ကိုတော့ပုံမှန်ကိုတော့မြင်ဖို့ခဲခြင်းနဲ့ဆင်မြင်ပွဲဒီမှာမတွေ့ရတော့ဖြစ်တဲ့အကိုတော်မတော်များကိုတောက်လျှောက်တင်ဆက်နေတာဖြစ်တဲ့တွေ့ခုတစ်ခေါက်လဲဒီလိုပဲရှာရှာပါးပါးပုဂ္ဂိုလ်တယောက်ကိုတင်ဆက်ပေးလိုက်ပါတယ်အဲ့ဒီကိတ္တရှင်ကဒီပညာရေးလောကမှာနှင်းပေါင်းများစွာရှင်လျရတဲ့တွေ့ဆရာကြီးတွေဖြစ်နေတဲ့တွေ့နေရီလျှောက်ပြီးတော့တာဝန်ထမ်းဆောင်ရပါတယ်နိုင်ငံသားတာဝန်တွေလည်းရှိပါတယ်အဲ့ဒီလိုတောက်လျှောက်လောက်တာဝန်တွေမအားလတ်တဲ့တွေ့နောက်တစ်ချက်ကလည်းပေါ့လေကျွန်တော်တို့အကိုကြီးတွေအမကြီးတွေဆရာကြီးတွေဆရာမကြီးတွေရဲ့ပွဲတွေမှာလည်းမတွေ့ရဘူးအဲ့ဒီဆရာကြီးတွေဆရာမကြီးတွေလည်းအစကားအဆက်ဆက်မဆုံးနှိကြဘူးထင်ပါတယ်ခင်ဗျာအဲ့ဒါနဲ့ပဲဒီဒေသရှင်ကိုကျွန်တော်တို့မတွေ့ရဘူးဖြစ်နေပါတယ်ဆရာကတော့ဆရာတယောက်ပါပဲဆရာဘုရားနဲ့အသက်မွေးတဲ့ဆရာဖြစ်ပါတယ်ကဲဒီတစ်ခေါက်အဲ့ဒီဂုံကြီးဝိသေသတွေနဲ့ပြည်စုံနေတဲ့ထူးခြားတဲ့ရေဒီယိုပရိသတ်အသေးဆွဲဆရာကိုမြသိန်းကိုတင်ဆက်ပေးလိုက်ပါတယ်ရှူစားနားဆင်တော်တာဆင်ကြည့်ကြပါခင်ဗျာဆရာခင်ဗျာဟုတ်ကဲ့ဒီတစ်ခေါက်ကျွန်တော်တို့ရဲ့တင်ဆက်နေကြခြေခြေမြင့်မြင့်နှစ်နှစ်ကာကချစ်တဲ့ကာလပေါ်တေးရတာကဏ္ဍမှာအဲဆရာနဲ့လှည့်ကြုံပါပြီတောက်လျှောက်ပေါ်တော့ဆရာကျွန်တော်တို့ဒီအဲဆိုတိကြီးကျင်လဲနေရတဲ့စင်ပြင်ပွဲတွေစင်တင်ပွဲတွေမှာဆရာကိုတွေ့နှုတ်တွေ့နှုတ်ပေါ့ဆရာတချင်းနဲ့ပါတဲ့တပုတ်လို့ပါပဲเนาะသူမျက်နှာလေးတွေ့နှုတ်တွေ့နှုတ်အဲ့လိုပေါ့ဆရာဆရာကိုလည်းကျွန်တော်တို့ဒီဘာနာပါသူတွေပေါ့တချင်းမြန်နှုတ်သူတွေပေါ့နော်ကျွန်တော်ကတီးတဲ့ရေးတဲ့ပြင်ပေါ်ဆရာကြီးကျွန်တော်ဝန်သာပါတော့တချင်းမြန်ကြီးကျွန်တော်မှတ်ရပါတယ်ကျွန်တော်အတီးဖို့ကောင်းလာဖို့အရေးဖို့ကောင်းလာဖို့နေစီအများကြီးယူရပါတယ်အဲ့ဒီမှာဆရာကိုတွေ့နှုတ်နေဆရာကြီးမတွေ့ပါဘူးနော်နှစ်ပေါင်းသာအဲ့ဒီ30 40ရှိသွားတာပေါ့ဆရာကြီးအခုတော့ဆရာနဲ့ကျွန်တော်နဲ့တွေ့ပြီပေါ့ဆရာကြီးတွေ့ပါပြီတခုတခါတော့ဘယ်လိုမှရှောင်လို့မလုပ်တော့ဘူးအဲ့တော့ဆရာကြီးဆရာဒီခိတာဘုရားကိုပေါ့နော်ဆရာဘယ်လိုစပြစ်ခဲ့တယ်ဆိုတာလေးရယ်ချင်းချင်းနာနာဆရာကပါပေါ့ဆရာကြီးဒီတချင်းလေးရေးသူရောနောက်ဖြစ်နိုင်ရင်တီးသူရောပေါ့ဆရာကြီးဆရာအဲကြုံတွေ့ရတဲ့အဖြစ်ဆုံးလေးသိပြစေဟုတ်ကဲ့ဟုတ်ကဲ့ဟိုကျွန်တော်ချင်းချင်းနာနာဆေကပါတခြင်းအကြောင်းကိုမပြောခင်ပေါ့လေဟုတ်ကဲ့ကျွန်တော်ဂီတလောကကိုစောက်ပြီးရောက်ခဲ့တဲ့အချိန်ကဟုတ်ကဲ့1963ခုနှစ်အဲ့ဒီတုန်းကကျွန်တော်တို့ရန်ကုန်တက္ကသိုလ်ပေါ့ဟုတ်ကဲ့ရန်ကုန်တက္ကသိုလ်မှာကျွန်တော်ကဂုံတူတန်းဟုတ်ကဲ့ပထမနှစ်မြန်မာစာဂုံတူတန်းပေါ့ဩဟုတ်ကဲ့ဆရာအဲ့ဒီအကြောင်းတက်နေတဲ့အချိန်ပေါ့လေဟုတ်ကဲ့အဲ့ဒီမှာ63ခုနှစ်မှာတချင်းဆိုဖို့အတွက်ဖြစ်လာကြတာကတော့ကျွန်တော်တို့ကိုထွန်းမြင့်ကိုထွန်းမြင့်ဩသားဆရာဆရာဟုတ်ကဲ့သာသာဆရာတင်သားပါဟုတ်ကဲ့ဆရာတင်သားအဲ့တော့သူကတချင်းတစ်ပုတ်ရေးလာပါတယ်ဟုတ်ကဲ့အဲ့ချစ်ချင်းတည်တာဆိုတာဩအဲ့ကျွန်တော်ကလည်းဗဟန်းမာနေတော့ဗဟန်းသားတွေရာတည်တဲ့အတိုင်းပါပဲဩဗဟန်းဒါဆရာရဲ့ဗဟန်းကဒါခီးတက်ပွဲပဲဟုတ်ဟုတ်ပါတယ်ဟုတ်ကဲ့အဲ့တော့အဲ့ဒီမှာလဲဟိုစန္ဒယလူမော်နဲ့ကလည်းကျွန်တော်တို့ကသွားတဲ့ခါလာတဲ့ခါတွေ့ကြုံနေတာကိုဟုတ်မိတ်ဆွေပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါနဲ့အဲ့ဒီတချင်းကိုဆိုဖို့ဆိုပြီးတော့ကိုထွန်းမြင့်ကပြောတာနဲ့ကျွန်တော်ဝင်ဆိုပြစ်တယ်ဩဒါဆရာဆဟုတ်ကဲ့ဆိုပြစ်ရင်းနဲ့ပဲအဲ့ဒီတချင်းကလည်းဟိုတပြားရသွားတယ်ဩဟုတ်ပြီအဲ့ဒီကနေစပြီးတော့တချင်းဆက်ပြီးဆိုပြစ်သွားတာပါပဲဩဟုတ်ကဲ့ဆရာအဲ့တော့နောက်ပိုင်းကျတော့ကျွန်တော်တို့အခုချင်းချင်းနာနာဆယ်ကဘာက1966ခုနှစ်อ๋อโอเค1966ခုနှစ်မှာကျွန်တော်တို့တက္ကသိုလ်မှာအနုပညာအသင်းဆိုတာရှိပါတယ်ဟုတ်ကဲ့အဲ့ဒီအနုပညာအသင်းမှာလည်းကျွန်တော်တို့ကာလဘော်ဒုတိယအဖွဲ့ရှိပါတယ်ဟုတ်ကဲ့အဲ့တော့အဲ့ဒီမှာတုန်းကပေါမောက်ခချုပ်ဆရာကြီးဒေါက်တာမောင်မောင်ခဟုတ်ပြီဆရာသူကဂီတအမတန်ဝါသနာပါပါဟာဆရာသူကဒီရောထူတယ်ပလတ်တီးတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီနေ့ကျတော့သူကကျွန်တော်ခေါ်တယ်မင်းကွာတဲ့အနုပညာအသင်းမှာအဆိုကဏ္ဍမှာမင်းလုပ်နေပြီတော့ဒီကာလဘော်ဒုတိယအဖွဲ့လေးတစ်ဖွဲ့ပြန်มาล่ะမြမအတန်ကနေဟောဖြစ်မြောက်လို့ပါပါဆရာဟုတ်ကဲ့အဲ့ဒါနဲ့ကျွန်တော်ကစုစည်းပြီးတော့ဗောလေဝါသနာပါတဲ့လူတွေစုစည်းပြီးတော့มาအဲ့ဒီတက္ကသိုလ်အနုပညာအသင်းကာလဘောဒုတိယအဖွဲ့ဆိုပြီးတော့มาဩဟုတ်ကဲ့အဲ့ဒီဆိုလိုက်တာပါဟုတ်ကဲ့အဲ့ဒီတချင်းချင်းချင်းနာနာဆက်ကပါပါဆရာဒါဖြင့်အဲ့ဒီတို့ပေါင်းဆရာရေးသူတွေရေးတဲ့လူကတော့ကျွန်တော်တို့မိုးကြော်ထွန်းဩဟုတ်ကဲ့မိုးကြော်ထွန်းဆိုတာကျွန်တော်တို့အဲ့ဒီတုန်းကတော့ပညာရေးတက္ကသိုလ်မှာတတိယနှစ်ကျောင်းသားအနေနဲ့ကျောင်းတက်နေတာပါဟုတ်ကဲ့အဲ့တော့တ냐ကျတော့သူကဟိုပေါ့ဒီမက်ဒလင်နဲ့
ဟုတ်ကဲ့ရောက်လာပြီးတော့မှဆရာရဲ့ကိုကျွန်တော်တချင်းလေးရေးလာတယ်ပေါ့ဟုတ်ပြီအဲ့ဒီတချင်းကတော့ဟိုအောက်ကအဆုံးဘက်ကလေးနှစ်ချောင်းလောက်လိုးနေတယ်ပေါ့ဟုတ်ကဲ့အဲ့ဒါလေးတွေပါထပ်ဖြည့်ပြီးတော့မှတချင်းလေးနှစ်ချောင်းသုံးချောင်းထပ်ဖြည့်ပြီးတော့မှတချင်းတက်ပြီးနောက်နေ့အတန်သွင်းရတာဩနောက်နေ့မှအတန်သွင်းလိုက်တာပါဟုတ်ပါရဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါအရင်ကျွ
ဆိုကြည့်ပါဦးเนาะဟုတ်ကဲ့မှတ်မိသားပေါ့ဟုတ်ကဲ့ကျွန်တော်လက်တည်ကြည့်မယ်ဆရာဟုတ်ကဲ့ဆက်ဖို့ကချစ်လက်ဆောင်ဆရာဟုတ်ကဲ့ကျွန်တော်တို့သိတာတော့ဝဲတောင်ပေါ့ဆရာဟုတ်ကဲ့ဟုတ်ကဲ့ဒီနေ့မှလည်းဒါခဏပါတယ်ဆရာရေးတာလေဆရာရေကျွန်တော်တို့တဲ့တကယ်တမ်းကြည့်မယ်ဆရာဗမာစာပါဆရာဟုတ်ကဲ့ကျွန်တော်တို့တူပါပဲကျောင်းသားကျွန်တော်တို့အကိုပေါ့နော်ကျွန်တော်တို့အကိုရွယ်ပေါ့အဲကိုရင်မှုရေးတာသိပါတယ်ဆရာရေအဲ့ဒီချင်းလေးနဲ့ဆရာဘယ်လိုပေါ့လေလောက်ကောင်းတဲ့ချင်းလေးပေါ့ဆရာရေအမနာကောင်းပါလေဆရာရေဟုတ်ကဲ့အမနာကောင်းတဲ့ဒီချင်းလေးကိုဆရာနဲ့ဘယ်လိုဆုံးဖြတ်တယ်ဆိုတာလေးသိပါစေဆရာဟုတ်ကဲ့အဲ့ဒီတုန်းကတော့ကျွန်တော်1968ခုနှစ်လောက်ပေါ့ဟုတ်ပြီ1968ခုနှစ်လောက်မှာဟိုမောင်ရင်မှုကလည်းကျွန်တော်တို့ရန်ကုန်ဝိဇ္ဇာနဲ့တိတ်ပန်တက်ကတူပဲဟုတ်ကဲ့အဲ့ဒီမှာသူကမြန်မာစာတောင်းတာတရားနှစ်ကျောင်းသားဟုတ်ကဲ့ခင်ဗျာအကျောင်းသားဆိုတော့ကျွန်တော်လည်းတချင်းလေးပါလေးစူပြစ်နေတော့ဟုတ်ကဲ့သူကတချင်းလေးတစ်ပုတ်ယူလာတယ်ဟုတ်ကဲ့ပြီးတော့ဆရာရဲ့ဒီတချင်းလေးဆိုကြအောင်ဟုတ်ကဲ့ယူလာတော့ကတော့တချင်းနာမည်ကဝါရက်တောင်ပါ
อ๋อโอเคอาจารย์เนาะอริยะนี่ประมาณ6-7ซองဆိုတော့တချင်းနာမေလေးပြောင်းလိုက်ပါတယ်ဒါပေမဲ့ပြိတ္တတွေအများစုသိနေတာကတော့ဝါရတောင်ဆိုပြီးတော့သိနေပါတယ်ဟုတ်ကဲ့ဆရာအဲ့တော့တချင်းကလည်ဟိုအတန်ပေါ့လေအဲ့တမိုင်းအတန်လေးကတော့ဟိုကျွန်တော်တို့ကိုမုံမုံလက်အာခင်ဗျာဆရာမုံမုံလက်နှုတ်ပြထားတဲ့အတန်လေးဆိုပြီးတော့မှာဟိုကိုရင်မှုကကျွန်တော်ပြောပြပါတယ်အာကောင်းတော့ဆရာအဲ့ကိုကလည်းအမှန်တန်က
ชิดูโกเลซองปาไลเตวายะดองโกไรเลพี่เงยูตรียาอ๋อมัตติยะฉิเตเลซองปาไลเตอล้วนปีอ๋อยะคายะคาชินิติโยอปันเยพี่รออ๋อล้วนเยพี่รอนิบาลิฉิเตลามีคอง ชิดูโกเลซองปาไลเตวายะดองโกไรเลพี่เมจีอุตริยาอ๋อมัตติยะฉิเตเลซองปาไลเตอล้วนปีอ๋อยะคายะคาชุยติโลอปันเยพี่รออ๋อล้วนเยพี่รอนิบาลิฉิเตลามีคอง ดาวิเมมาวายะดังอ๋อกุชิตุตงดังบาเรโอยะดังปันยะดังนะดายะดังยะดังนุยจามาชิอาลาเงเสียอ๋อมะนิดแต่คาเบชิเป เชื่อด้วยตาช่วยเต็มสิเมปาไลเตวายะดังเงยจิอูอล้วนมีบาสิอ๋อเอเสียเอดีตัดยะตะบุกก็รอเสียเอ เออจนเราเสียใจชิดาเลยเองที่พี่อาเสียเออบอกเนาะอู้จอบมัวชีเรียเสียเออโดนลิลิจันยงอ่ะสูเรียเสียเออมาอู้ที่เรียชิดตัวเออเนาะจ้ะเนาะถ้าอนุทมีดีเป็กกะสูเรียตะเชนบ่เสียเนาะสรุปอนุทมีดีเดียวแกขันซ้ำมู่เป็กกะนี่ชีดาบ่เสียเออส่วนจนเราอ่ะอนุทาเป็กกะไม่ชีบูล่ะบ่เนาะดาเลอู้ซินซาอู้ดองไม่ได้ฉิมเมียเลยบ่เสียเออหาเสียทะเชนบ่ล่ะเว้ยหาเสียเออ เอ็มดันเต็มมือไปเลยเสียเอ้จนเราว่าเสียเอ้ว่าบ่เนาะเอ้แม่ๆตีแม่ๆอาทุบ่เนาะไอ้อย่างจูด้าเนี่ยแหละเฉิงซอเสียเอ้จนเราว่าลุนแก้เนี่ยจนเราว่าตะบาวะเนี่ยผิดเนี่ยบ่เสียเอ้ไอ้ที่มาดีโลเอเจนเนี่ยเอเอซีซีเนี่ยอัตแตยะลาลีปูพี่แล้วขึ้นตัวโหก้าวลาลีอะนี่อตาจะลาลีปูตําโมชิลาลีสรแล้วอะฉิกกูเอ้เสียเอ้ดีเนาะดีตะมุติยะโหเว้เสียเอ้เต็มมวยอ๋อเนาะเอ้นาลูอ๋อ พ่อเด้อพ่อก้าวน่ะเสียเอ้เสียเลยเอซีสู่ดาเนาะเสียเอ้ไอ้ที่ทาวซินมองชิดตูเนาะเสียเนาะเอ้เสียที่บาเลยเสียเอ้ดีเยดาเลยจนเราเวอโกนทีบ่เนาะจนเราว่าชิดตะนุเนี่ยนทีโลขอเลยเสียเอ้ไอ้โกยี้แตกตัวมองติ่นเลยบ่เนาะเอ้ไอ้โกยี้เนี่ยเสียเนี่ยเปิโลซုံเนี่ยบ่เสียเอ้ดีทะชิงเลยเปิโลเสียโตสุบิจาเลยบ่เสียเอ้ดาเลยติบาสิเสียเอ้ไอ้ที่ทะชิงก็เลย 1969ခုနှစ်။အော်ဟုတ်ပြီ။ထောင်ကိုယ်669ခုနှစ်မှာအဲဒီကိုတင့်ရွယ်ကတချင်းတဲ့ဘုံရေးလာတယ်။ဆောစာဟိုကိုတင်ဝမ်းလိုင်ပြောသလိုပဲသူ့ရဲ့မူလခေါင်းစဉ်ကမအိုသေးတဲ့မောင်းချစ်သူဆိုပြီးရေးလာတယ်။ဩော်ဒါသူဩော်ဒေါ်လီချာညွန့်ရဲ့ကြောင်းညံပေါ်သူပေးလာတယ်။ရေးလာတဲ့ခါကျတော့ကျွန်တော်မဟုတ်ဘူးကိုတင့်ရွယ်။ဒီတချင်းခေါင်းစဉ်ရှိတယ်။အော်အဲ့တော့ဟိုဟာကဒီဒေါ်
ောင်းစဉ်ထတ်သွားမယ်နာမည်ပြောင်းလိုက်ရင်ကောင်းမယ်ဩအဲ့တော့ဟိုပုတင်တွေကလည်းထုံးစံတိုင်းပေါ့လေမင်းကြိုက်တယ်လို့ပြောင်းกว่าတဲ့အဲ့ဒါနဲ့ကျွန်တော်ကလည်းဒီလိုဆိုရင်
ဟိုသာဝဇင်မောင်းချစ်သူလို့ပြောလိုက်ကောင်းပြီပူကောင်းပါဆရာအဲ့ဒါနဲ့ကျွန်တော်ကသာဝဇင်မောင်းချစ်သူဆိုပြီးတော့ပြောင်းလိုက်တဲ့တခြင်းလေးပါအာဟုတ်ကဲ့ဆရာဆရာအဲ့ဒါရောဟိုလွှင့်ခဲ့တဲ့ဝိုင်းလေးများဆရာဖတ်ပြီလားအဲလွှင့်တာကတော့ကျွန်တော်တို့ဟိုစန်းရအောင်ကြီးဩဂီတာတေးစံဒုတိယဖွဲ့ဟုတ်ကဲ့ကိုယ်တိုင်တီးတာပါဩဟုတ်ကဲ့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 ဆရာဟုတ်ကဲ့ဆရာဒါဖြင့်ဆရာဒါလည်းလူပါပဲเนาะဆရာဆုလိုက်ပါအောင်เนาะကျွန်တော်ထိတယ်ပါအောင်ကဲ့ပြိုတဲ့ရွယ်မောက်မြက်ချေတဲ့လေရွှေလက်ကဲအတူရှင်တွေကမခွဲမခွာဖျားကြောင်တန်းသွားကြတဲ့အခါများတွင်ပတ်ဝန်းကျင်တစ်ခုလုံးတီးတူစကားများလေအမုန်းတည်းရင်မောက်တဲ့ထားတော့ဝေကျေပွင့်နေပန်းခွေနေလို့ပင်ရှင်ငေးစရာထွေးထွေးလူလူရှင်ရှင်ဆိုဆိုဟိုပြူတော့တဲ့ရွယ်လေးကမောင်းချစ်သူခင်တွေ့ကြည့်လေးတိုင်းမျက်စီထဲမှာဝဲကလာ၍မြေခုတော့ဖြင့်ပြူကြီးပြူသွေးမဆူပြေဝေးရေသမို့အလှပါဟုသမျဘာမှကြည့်စရာမရှိပါရဲ့ဟိုရွယ်ဟိုမျိုးမြင့်မျိုးနဲ့ငယ်တရွယ်ပင်ပြန်လေရလီမလားထင်မောင်းချစ်သူညိုညင်စိတ်ပန်းရင်မနှွမ်းပါလေခြေပေရာယိုယွင်းဟူမင်းမလားစင်ပြင်းပါဝင်မထင်တို့ပင်မဲ့မယိုယွင်းဟူမင်းသာဝရပြုမြင့်ချင်းဖြင့်လာစေပါစေမြပလဲနေတို့ပင်မောင်းအပေါ်ထားရှိမြစ်တာမြစ်တာများပင်အေးချမ်းရှင်တာမြူးမြတ်ကြည်လင်နုစေပင်ပြုစေပင်မအိုးပဲအစင်မောင်းချစ်သူရှိနေမေသာပင်ဆရာရဲ့ဒီသရုတ်ဓပုဂ္ဂလိကတော့ကျွန်တော်တို့ရဲ့နှုတ်ဆက်တည်းပေါ်ဆရာရဲ့ဟုတ်ကဲ့အဲဆရာဆိုရင်နှစ်ဖောင်းကိုဘဝတန်းတက်လောက်နေခဲ့မှာပဲကျွန်တော်ចောင်းသားတော်မှာဆရာရဲ့ပျော်ရွှင်ကြီးကိုဆက်နှစ်နေခဲ့တဲ့နေရာပါဆရာရဲ့အင်မတန်ပျော်ဖို့ကောင်းတဲ့နေရာပါဆရာရဲ့အဲ့တော့အဲ့ဒါလေးလည်းအမတ်တရားအများကြီးဖြစ်အောင်ဒီချင်းလေးကပြောပြတယ်ဆရာဟုတ်ကဲ့ဆရာမကောင်းလဲမနေဘူးဆရာတချင်းကလည်းတချင်းနာမည်ကိုကျွန်တော်တို့ကမှတ်ထားတယ်ဆရာညတီလာတို့အလွမ်းမြေအလွမ်းမြေပေါ်ဆရာရဲ့ကဲဆရာကျွန်တော်တို့ဒီအခုအလွန်ပြောင်းပြန်ပြီးဒီလေးဖို့ပြန်ခေါ်တဲ့ခါမှာဆရာရဲ့ခုလက်တားအဲလေးဖို့ပြောက်ပေါ်ဆရာရဲ့ဆရာဒီတချင်းနဲ့ဆရာနဲ့ဒီလိုပါပဲခုနလိုပါပဲဆရာရဲ့ကျွန်တော်မေးပြစီဘယ်လိုဆရာနဲ့သုံးပြတယ်ပေါ်ဆရာရဲ့သုံးပြဒါလေးသိပြစီဆရာရဲ့အဲဒီမြတ်တီလာဆိုအလွန်ပြေကလည်းတချင်းဆိုတဲ့အချိန်ပေါ့လေအဲ့ဒီတုန်းကကျွန်တော်ရန်ကုန်မှာမရှိဘူးဩအဲလိုပညာရေးတာဝန်နဲ့မွန်မြန်ဒီဂရီကောလိပ်မှာဩဟုတ်ကဲ့ဆရာတာဝန်သွားထမ်းဆောင်ရတယ်ဟုတ်ကဲ့ဆရာအဲ့တော့တိုက်တိုက်ဆိုင်ဆိုင်ပဲကျွန်တော်ဟိုမှာတာဝန်ထမ်းဆောင်နေတဲ့1986ခုနှစ်ဟုတ်ကဲ့အဲ့ဒီမှာဟိုဆရာကြီးဒေါက်တာမောင်မောင်ခပေါ့ဟုတ်ကဲ့ကျွန်တော်ဆရာကြီးဟုတ်ကဲ့ကျွန်တော်လှမ်းပြီးတော့ပြောတယ်ဟုတ်ကဲ့မင်းတို့ရန်ကုန်တက္ကသိုလ်ကစထောင်တာပေါ့လေလူပညာအသင်းဟုတ်ကဲ့ကျွန်တော်တို့ငွေရုတပင်ဩဟုတ်ပြီ25နှစ်မြောက်ဟုတ်ကဲ့ခင်ဗျာငွေရုတပင်ဖြစ်ပြီအဲ့အထိမ့်မှကလေးတို့အဲ့ဒီအထိမ့်မှကလေးနဲ့ဟုတ်ကဲ့တို့ကာလာဘော်ဝိုင်းလင်းတဝိုင်းလွှင့်ရအောင်ဩဟုတ်ကဲ့အဲ့တော့လို့ကွာမင်းเจ้าကြီးရှိမှာခွင့်တင်ပြီလာခဲ့ဩဒီရောက်မှစီစဉ်ပြီးတော့မှဒီတီဝိုင်းလေးလွှင့်ရအောင်ဆိုတော့ဆရာကြီးဒေါက်တာမောင်ခရဲ့စီစဉ်ပေးမှုနဲ့ဒီသချင်းလေးကိုကျွန်တော်ကအဲ့ဒီအနုပညာအသင်းရဲ့ကလာဘော်ကြီးရပြီးတော့အဖွဲ့အစည်းဆိုပြစ်သွားတာပါဩဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာအဲ့တော့ရေးတဲ့ပုဂ္ဂိုလ်ကလည်းဟိုကိုတင်ဝမ်းလည်းလည်းသိပါတယ်လေဟိုတက်ကတော့ကြောင်းတွက်ချင်းဆိုတော့နီးစပ်နေတဲ့တက်ကတော့မောင်တင့်ຫນွယ်ဩကိုကြီးပဲကိုကြီးနေသေးပဲဟုတ်ပြီဟုတ်ပြီဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကဲဆရာကောင်းပါပြီဆရာကဲဒါလေးနဲ့ကျွန်တော်တို့နှုတ်ဆက်လိုက်ရအောင်ဟုတ်ကဲ့ဟုတ်ကဲ့
nwe twe chin na si dama bin da hun au ma nwe pa ma yin khan 60 yau nan saka mya tu pyo ga de khong dan ya le ma a ti yau the ba a chit the yau sin tha ti bau pin a nge ji ye nwan ye we di man sai ni mi nwan a dai chi mi si ni di ala pyo lwe pi ချင်းနေဝင်ကလေးပဲစီပဲမညတိလာနသာရောမမမိနိုင်ရာဖြစ်ဟောင်းတွေရှိခဲ့ပြီသားမလှတွေးစကားတိမ်နိုင်ကြရဲ့ဖျားဘဝကလေးများချိန်နိုင်ဆက်စရာအမြမုံရှာသမျှတမင်အဝေးတွေခွာတတက်လုံးတတလာရင်ဆွေးမပြေပါပျောက်ဆုံးသွားတဲ့ခံတော်ဝင်လေးပဲစီပဲမသခင်ဖွဲ့နေခြင်းလားစိမ်မမြအောင်မရှောင်ရဲပါသူချီရကလေးတွေ့လို့စိုးထိပ်ရပါခံတော်ဖွင့်တွေကြည့်တဲ့အခါသူမျက်နာကလေးတွေ့မြင်လားအစွဲလန်ကဲအိမ်မဲထဲအလေလာစေချစ်တဲ့ခုဖြင့်ပဲစီပဲမှာမြတ်တိလာနသာတော်မှာမမိနိုင်စရာအဖြစ်ဟောင်းတွေရှိခဲ့သည်သာမလှတွေးစကားတိမ်နိုင်ကြရဲ့ဖျားဘဝကလေးများချိန်နိုင်ဆက်စရာအမြဲမုန်းရှာသမျှတမင်ဝင်တွေခွာတဲ့လုံးတတသာရင်ဆွေးမပြေပါပျောက်ဆုံးသွားတဲ့ခံတော်ပွင့်လေးပဲစီပဲမကျွန်တော်တို့ကြောင်းတက်ခဲ့ရတဲ့ဘဝတွေဟာဟိုးငယ်စဉ်ကစပြီးတော့အဲပေါ်လေကြောင်းတင်ကားတွေပြီးတဲ့အရွယ်အထိကြောင်းတက်အရွယ်ပြီးတဲ့အထိကြောင်းနေရွယ်ပြီးတဲ့အထိနှစ်များစွာကြာခဲ့ပါတယ်စာဒီနဲ့ရပန်းလုံးအဲ့ဒီချိန်မှာကျွန်တော်ဆိုရင်ကာအားလျော်စွာအမှုပညာလေးနဲ့ဖက်မိတဲ့တွေ့အမှုပညာများနဲ့အိတ်ဆရာတဲ့ညတွေအများကြီးကြုံတွေ့ခဲ့ရပါတယ်စာဘက်ကပြီးတဲ့ဝန်နေရအများကြီးတက်တာပါတယ်အဲ့ဒီခါမှာကိုကြောင်းနဲ့ပတ်သက်တယ်ကိုပတ်ဝန်းကျင်နဲ့ပတ်သက်တယ်ဒီမြတိတာနဲ့ပတ်သက်တယ်ပေါ့လေဒီမြတ်စိန်းတော်နဲ့ပတ်သက်တယ်အဲ့ဒီအဝင်းဝိုင်းအဲ့ဒီအဝေးဝိုင်းအဲ့ဒီဆွဲငင်အဲ့ဒီသမှုတရားဒီဒီနဲ့လေအများကြီးကြုံခဲ့ရတာမို့လို့တောက်လျှောက်ခြင်းနဲ့မှရှိခဲ့တာဖြစ်ပါတယ်။ဒါကြောင့်မို့လဲဒီတစ်ခေါက်မှာတော့မှတ်မှတ်ရရပါပဲ။ဒီကျွန်တော်တို့ကဆရာလို့ခေါ်တဲ့ပညာရေးဝန်ထမ်းတယောက်ဖြစ်တဲ့ဆိုတော့ကုမြာသိန်းနဲ့တင်ဆက်ဖြစ်ခဲ့တာဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီတစ်ခေါက်တော့ဆရာကုမြာသိန်းရဲ့ရှင်ရနာဆေကဘာတို့ချစ်လက်ဆောင်တို့ထာဝရမောင်ချစ်သူတို့မြတ်တိလာတို့အလွမ်းပြေတို့နဲ့အလွမ်းပြေကြလိမ့်မယ်လို့